အဲ့တော့ advantages နဲ့ disadvantages အစီအကဘယ်လိုမျိုးလာတတ်လဲဆိုရင်ဒီလိုမျိုးသူ sample လေးရှိတယ်ပေါ့နော် technology is being used more and more in education เนาะဒီကောင်ဒီနယ်မေခွန်းနေရာတော့တစ်ခုနဲ့တစ်ခုအချိန်ဆက်ပြောင်းလောက်ထားတာအဲ့တော့ဒီပညာတွေကပညာရေးမှာပို့ပို့ပြီးတော့အသုံးချလာကြတယ်တဲ့ discuss the advantages and disadvantages အဲ့ဒါရယ်ကောင်းယူနဲ့ဆိုချိုပြောပါတယ်နော်ဒါမျိုးလေးသိသာပါတတ်တဲ့ advantages disadvantages အစီအရဒါဆိုရင်ကိုကပါအစီမျိုးစားလဲသိပြီဆိုရင်ကျွန်တော်တို့ structure အစပြောချရမှာပေါ့နော်ကဲ structure အစပြောကြည့်ကြအောင်အဲ့တော့ကျွန်တော်တခါတယ်ဒီကလူတွေတခါတယ် main နဲ့သွားမယ်နော်ဒီမှာတော့ကျွန်တော်ပြောတာထက်ဒီကလူတွေနဲ့ပို့အလုပ်လုပ်အောင်မယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ introduction စရမယ်ပေါ့ခုန advantages disadvantages အစီအတွက်နော်သူက advantages နဲ့ disadvantages တွေကိုပြောပြမှာဆိုတဲ့အကြောင်းမလို့ကျွန်တော်ရဲ့ introduction မှာပါမလဲဆိုတော့ advantages တွေကဘာတွေလဲ disadvantages တွေကဘာတွေလဲဆိုတာအကြမ်းမြင်းထည့်ပြီးတော့ပြောဖို့လိုအပ်တယ်နော်အသေးထားမှာဒီမှာက S လေးထည့်ထားတယ်သူကအဲ့တော့ကျွန်တော်တို့ကကောင်းကျိုးဆိုလဲကောင်းကျိုးတစ်ခုတည်းပုံရေးပေးရမယ်ဆိုးကျိုးဆိုလဲတစ်ခုတည်းပုံရေးပေးရမယ်ပေါ့နော်အနည်းဆုံးတော့နှစ်ချက်ရှိရမယ်ဒါတို့တော့တည်ထားပေးရမယ်နော်အဲ့နှစ်ချက်ရှိရမယ်ဆိုတဲ့အကြောင်းမလို့ body paragraph မှာရေးရတော့နည်းနည်းတော့ပြောင်းပါမယ် opinion essay နဲ့ discussion essay လို့တော့မတူတော့ပေါ့နော်နည်းနည်းတော့ကွဲသွားလိမ့်မယ်ဟုတ်ပြီအဲ့ introduction မှာကတော့ထုံးစံတိုင်းပဲ general statement ပါရင်ပါ option နဲ့ပေါ့နော်ကျွန်တော် option နဲ့ထည့်ထားတယ်ဟိုမပါလဲပြန်တာမရှိရတယ်ပါဟိုပါမှာ paraphrase เนาะသူရဲ့ဒီစာကြောင်းကို paraphrase လုပ်ထားတာပါမယ်ပြီးလို့ရှိရင် road map ဒါမှမဟုတ် writer view အဲ့တော့ဒီ essay မှာတော့ advantages disadvantages မှာဟိုကိုယ့်ရဲ့ writer ရဲ့အမြင်ကိုမေးထားတာမပါတဲ့ကြောင့် writer view ထည့်ရေးစရာမလိုတော့ဘူး road map ပဲထည့်ရတော့မယ်အဲ့တော့ဒီ road map ကဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဒီ road map ဒီဒါကိုအကြံပေးဖြည့်ပေးထားတာပါเนาะ advantages တွေကဘာလဲ disadvantages တွေကဘာလဲဆိုတော့အကြံပေးဖြည့်ပေးထားအောင် road map အနေနဲ့ထည့်ရေးမှာဖြစ်ပါတယ်အဲ့ဒီမှာ introduction to sample ရေးထားတာလေးကြည့်ရအောင် It is argued that the technology is playing an ever increasing role in schools and university เนาะအဲ့တော့ education မှာပို့ပြီးသုံးလာရဆိုတော့ education စား schools and university ပြောတယ်ပို့ပြီးသုံးလာရဆိုတော့ playing an ever increasing role ဆိုပြီးတော့ two paraphrase လို့ပြီးရေးထားဖြစ်ပါတယ်เนาะအကုန်လုံးဟို level 3နဲ့ရေးထားပေါ့နော် paraphrase က Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် paraphrase ပြီးသားတော့ road map ရေးမယ် road map ကကျွန်တော်တို့ advantages ကဘာတွေလဲဒီမှာ main advantages ဆိုပြီးသုံးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကနှစ်ချက်လောက်ပဲရေးမှဖြစ်တဲ့ကြောင့်မလို့အကုန်လုံးမပြောပြနိုင်ဘူးအဲ့တော့ main ဆိုပြီးကျွန်တော်ထည့်ပေးလိုက်မယ်အဓိကပေါ့နော်အဲ့တော့ main နှစ်ချက်ရေးလိုက်တယ်ဘာရေးလိုက်လဲဆိုတော့ increase access to information information တွေပို့ပြီးရလာတာ ਨੇ students freedom ကျောင်းသားလူလက်လက်ပညာသင်လို့ရတာအဒီ main advantages တွေဖြစ်ပါတယ်ဒါဆိုရင် advantages နှစ်ချက်သူရေးပေးထားပြီပေါ့နော်ကဲဒါဆို disadvantages ကိုဘယ်လိုရေးမလဲ disadvantages ကို where as ဆိုပြီးစာရင်းဘက်ကိုပြတဲ့စကားလုံးလေးသုံးပြီးတော့ရေးထားပေးတယ် dependency on technology နည်းပညာပေါ်မှာပဲမှီခိုနေတာဆိုကြတစ်ချက်ပေါ့နော်အဲပြောကြတော့ decreasing levels of face to face contact เนาะ face to face မတွေ့ရဘူးအာကျွန်တော်တို့ဒီမှာဆိုလို့ရှိရင် physical contact မရှိဘူးပေါ့နော်အဲ physical contact မရှိတော့တာကို disadvantage နဲ့ရေးထားတယ်အဲ disadvantage လည်းနှစ်ချက် main advantages လည်းနှစ်ချက်သူ introduction မှာအကြံဉာဏ်လေးပြောပြထားပေးပါမယ်LB ဒါဆိုရင်ကျွန်တော်အရင်ဆုံးမှန်းကြည့်အောင် body paragraph တွေမှာဘာတွေပါလောက်မလဲ။နောက်အဲ့တော့ BP1 body paragraph 1မှာဆိုလို့ရှိရင် advantages တွေအကြောင်းရေးထားလောက်မယ်။ body paragraph 2မှာဆိုရင် disadvantages တွေအကြောင်းရေးထားမယ်ပေါ့နော်။နောက်ဆုံးကတော့ conclusion ပဲနော်။ကျွန်တော်တို့ဒါမှန်းကြည့်လို့ရနေပြီ။ကဲဒါဆိုရင်ဒီမှာကပြဿနာကဘာလဲဆိုတော့ကျွန်တော်တို့ advantages နှစ်ချက်ရှိတဲ့အတွက်ကြောင့်မလို့ဒီဘိုင်ထဲမှာနှစ်ချက်ကိုဘယ်လိုပေါင်းရင်းမလဲဆိုတာကပြဿနာတစ်ခုဖြစ်တယ်နော်။အဲ့တော့အဲ့ဟာကိုဘယ်လိုဖြေရှင်းမလဲဆရာလေးကြည့်ရအောင်။အဲ့တော့ body paragraph 1မှာကျွန်တော်တို့နှစ်ချက်လုံးထည့်ပေးရမယ် state 2 advantages နော် to advantages ဆိုပြန်ပြီးဖော်ပြပေးရမယ်ပြီးလို့ရှိရင်ပထမဟာကိုရှင်းပြမယ်နော်ပြီးလို့ရှင်းပြမယ်ဒါပေမဲ့အကျယ်ချက်ပြောရှင်းပြမယ်ပြီးလို့ရှိရင်ဒုတိယအချက်ကိုရှင်းပြမယ်ပြီးတော့ example တစ်ခုပဲထည့်ပေးနိုင်တော့မယ်ကျွန်တော်တို့ opinion essay မှာတော့သူက topic တစ်ခု example တစ်ခုတော့ guide တယ်ဒီမှာကျတော့ရေးရမယ့်အကြောင်းအရာနှစ်ခုဖြစ်တယ်ဒါပေမဲ့ example ကတော့တစ်ခုပဲထည့်ပေးနိုင်တော့မယ်ပြီးလို့ရှိရင်နောက်ဆုံး result ကဘာရသလဲဆိုတာပြောရမယ်နော်အဲ့ဒါလေးကိုဘယ်လို structure ချတာလဲဘယ်လို sample မှာတွားပြီးကြည့်ကြအောင်အဲ့တော့ကိုယ်တိုင်လောက်ကမယ်ပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်တို့အတွက်လိုအပ်တဲ့ဟာက advantages ဟိုနှစ်ချက်ကိုဖော်ပြရမယ်ဆိုတော့ advantage နှစ်ချက်စာပါတယ်လဲဆိုတော့ဒီမှာရေးပေးထားတယ် increase access to information တစ်ချက် student freedom တစ်ချက်ဒီနှစ်ချက်ကိုထိုင်ဆောင်အကြောင်းမှာဖော်ပြပေးမယ်နောက်တစ်ချက်ကအဲ့နှစ်ချက်တည်းကပထမတစ်ခုပေါ့နော်ပထမတစ်ခုကို first advantage ကိုရှင်းပြမယ်ပြီးတော့နောက်တစ်ကြောင်းက second advantage ကိုရှင်းပြမယ် student freedom ရှင်းပြမယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုက example ပြမယ်နောက်ဆုံးတစ်ခုကအဲ့ဒါရဲ့ရလက်ကဘာရလာမလဲဆိုတာကိုပြောပြပေးမယ်နော်အဲ့တော့ဒီမှာလည်းထုံးစံအတိုင်းပဲကျွန်တော်ဒီမှာမလုပ်ထားလဲဆိုတော့အကုန်လုံးကိုအဲ1 2 3 4 5ဆိုပြီးစာကြောင်း5ကြောင်းပေးထားတယ်
ဒီစာကြောင်း၅ကြောင်းကအစဉ်လိုက်မဟုတ်ဘူးပေါ့နော်အဲထုံစံတိုင်းပဲပေါ့အစဉ်လိုက်မဟုတ်ဘူးဒါကိုအစဉ်လိုက်စီပေးရမယ်အစဉ်လိုက်စီပေးရမှာဘာကိုကြည့်ရမလဲဆိုတော့ဒီ structure လေးကိုကြည့်ပြီးတော့အစဉ်လိုက်စီပေးရမယ်နော်အဲဆိုရင်ကျွန်တော်အခုအချိန်ဆက်ဆက်ကလောင်ပေးမယ်ဒါလေးကိုအစဉ်လိုက်လေးစဉ်ပေးပါโอเคลูเน่เน่เน่ลูเน่ตัวได้เปียได้เปียเส้นเน่ลูไม่ใช่อ๋อย่าเลยจนตะคาได้ไปเปียวตัวละมั้ยเนาะอะเซนไลท์เซมเมนส่วนยินดีมาอะเซนไลท์ไม่ห่อตาอะเซนไลท์เซมเมนส่วนประถมอาจารย์ว่าอเวนเจอร์2ฉက်กูရှင်းပြมาဆိုတော့อเวนเจอร์2ฉက်ก็บาได้ရှိมั้ยလဲကြည့်အောင်2ฉက်กูพอပြได้ဟာဆိုတော့อืมอ๋อดีมา having access to more information ဒီမှာဆိုရင် increase access to information နဲ့တူတာ having access to more information student freedom student freedom နဲ့တူတာ student autonomy autonomy ဆိုတာကိုယ်တိုင်ထိန်းချုပ်နိုင်တာကိုပြောတာပါအဲ့တော့ student autonomy ဆိုတာ student freedom နဲ့အတူတူပဲနော် student freedom အတူတူပဲဆိုတော့ဒီမှာ advantage နှစ်ချက်ကိုဖော်ပြထားတယ် are the principal advantages of an increase in the use of electronic devices ဒါဆိုရင် advantage နှစ်ချက်ကိုဖော်ပြထားတဲ့အကြောင်းရပြီအဲ့တော့နံပါတ်1ကအရင်လာမယ်ကဲပြီးတော့နောက်တစ်ချက်က first advantage ကိုရှင်းပြပါဆိုတော့ information ပို့ပြီးရတာကိုရှင်းပြရမှာဖြစ်တယ်အဲ့တော့ information ပို့ရတာကိုရှင်းပြမယ်ဆိုတော့ဒီမှာ with the internet students can access all the information available about any topic เนาะ information ပို့ရတဲ့အကြောင်းဒီမှာရှင်းပြထားတယ် number 5 okay now second advantage ကိုရှင်းပြရမယ်ဆိုတော့ second advantage ကဘာလဲဆိုတော့ကျောင်းသားလွတ်လပ်လပ်လုပ်လို့ရတာဖြစ်တဲ့ကြောင့်မလို့အဲ့ဒါကိုလိုက်ရှာမယ်ဒီမှာလွတ်လပ်မှုကိုပြောထားတယ် students have the freedom to focus on whatever topic or subject they want and study in that เนาะဒါ student freedom ကိုပြောပြထားတဲ့ဟာပေါ့เนาะကဲအဲ့တော့နံပါတ်1အရင်လာမယ်ပြီးလို့ရှိရင်နံပါတ်5ပြီးရင်နံပါတ်1เนาะပြီးလို့ရှိရင်3နဲ့4ကဘယ်သူအရင်လာမလဲဆိုတော့4 example အရင်ပြခိုင်းထားတယ်အဲ့တော့ prime example ဆိုပြီးပြလိုက်မယ်เนาะ example ပြပြီးွားရင်နောက်ဆုံးကျတော့ result ဖြစ်မယ်ဆိုတော့ Number 3, this has resulted in more people studying that level degrees than ever before at a pace and schedule that suits them. Okay. အားလေးရမယ်။အဲ့တော့2 5 1 4 3နော်2 5 1 4 3ဖြည့်တိုင်းလူမှတ်ပါမယ်။โอเคတယောက်မှတ်သားပါတယ်။โอเคပါတော့ပါတယ်။ Okay, ဒါဆိုလို့ရှိရင်ပြန်အစီအစဉ်လိုက်လုပ်ထားလေးကိုစာပိုင်းလေးကိုကြည့်အောင်အဲ့တော့ဒါဆိုရင် season light ပြန်ဆင်ပေးထားတဲ့စာပိုင်းလေးပေါ့နော် body paragraph 1ကိုစာပြန်ကြည့်လို့ရှိရင်ပြန်ပြီးတော့ကြည့်လို့ရပါတယ်။ကြည့်ပြီကျွန်တော်တို့ body paragraph 2ကိုကြည့်အောင် body paragraph 2လည်းဒီလိုပဲဆင်ပေးရမယ်နော်အဲ့တော့တူတူပဲ body paragraph 2မှာလည်း body paragraph 2မှာကျတော့ဗာလဲဆိုတော့ကျွန်တော်ဒီမှာရေးတာမှာ advantages မဟုတ်နော် disadvantages D I S A D V နော်အဲ့တော့ this main body paragraph 2 body paragraph 2မှာ disadvantages နှစ်ချက်ကိုဖော်ပြပေးရမယ်ပထမ baby 1မှာကျတော့ advantages နှစ်ချက်အခုကျတော့ disadvantages နှစ်ချက်အဲ့တော့ disadvantage နှစ်ချက်ကဘာတွေလဲကြည့်ရအောင် dependency on technology နည်းပညာအပေါ်မှာမိခိုနေတာတစ်ချက်ပြီးတော့ face to face contact နည်းလာတာတစ်ချက်ပေါ့နော်နှစ်ချက်ပြောထားတယ်အဲ့ဒါကိုရှင်းပြပေးရမယ်အဲ့တော့အရင်နှစ်ချက်ကိုအရင်ဖော်ပြမယ်ပြီးလို့ရှိရင်ပထမ disadvantage တစ်ချက်ကိုရှင်းပြပေးမယ်ဒုတိယ disadvantage တစ်ချက်ကိုရှင်းပြပေးမယ် example ပြောမယ်ပါစားပြောင်းမယ်ဒါလည်းပြန်ဆင်ပေးပါအောင်ကျွန်တော်ဆက်စကန့်ပေးပါ Okay ဟုတ်ပြီအဲ့ဆိုရင်လုံးနေနေကျွန်တော်တခါတည်းအဖြေတိုက်ကြည့်အောင်ဟုတ်နော်အဲ့တော့ disadvantages နှစ်ချက်ကိုဖော်ပြပေးမယ်ဆိုတော့ဒီမှာဆိုရင် the main disadvantage associated with the increasing use of technology in education is the dependency on the technology and decrease in face-to-face interaction between students. ဟုတ်ပြီ။ဒါဆိုလို့ရှိရင်ဒါဒီ disadvantage နှစ်ချက်ကိုဖော်ပြပေးထားတာ။ကဲပြီးတော့ first disadvantage ဆိုရှင်းပြမယ်ဆိုတော့ dependency on technology ကိုရှင်းပြမယ်။အဲ့တော့ dependency on technology မှာမိခိုတာကိုရှင်းပြလာတာပဲစာကြောင်းဖြစ်မလဲ။အဲ့တော့ပဲစာကြောင်းလိုက်လိုက်ရှာရအောင်။ number 3 ဆို order interacting ဆိုတော့ number 1ဖြစ်မယ်။နော်။ number 1ကWith many students now using internet as their primary source of information, they often struggle to use other academic resources to find what they're looking for. No, အဲ့တော့တကယ်လို့နည်းပညာပုံမှန်မူတည်နေတဲ့ကြောင့်တခြား sources တွေကနေမရှာနိုင်တော့ဘူး။ဒါစာအုပ်တွေပေါ့နော်စာအုပ်တွေကနေပြဖတ်ပြီးတော့မရှာနိုင်တော့ဘူးလို့မျိုးဖြစ်သွားတယ်။အဲ့တော့ number 1 dependency on technology အကြောင်းရှင်းပြပေးထားတာ Okay, now disadvantage ဒုတိယအချက်ကိုရှင်းပြမယ်ဆိုတော့ interaction က number 5မှာပါတယ် as well as these students spend more time looking at computer screens by themselves than interacting with teachers others and this is thought to lead
to lower levels of emotional intelligence. Okay, you know, four lame being one, being five. Now, quarter examiner result, examiner so in for instance, so be a bit high, you know, number three lame, number two. Okay, four, one, five, three, two. Okay, so kalau mana bare, berjumpa, congratulations all. Hope you guys enjoy. This is a nice scenario di mana sih bare, sambil cuci lo sih, dia ni biar cuci lo ya bare. Hope. Okay, kalau aku jenar conclusion ini ramai bare, no body one go body two or BB. Kalau conclusion ini ramai so ini di conclusion macam jenar apa? Bahaya sih mulai surau. Summary of main point. Main point ni web yang mesti suye beja sih me, biar megon ini nape beja me bare, no time you beri ramai. Siapa opinion asal ni macam jenar apa? Caitu baru ten leh sura bahaya biar payi biar, bono opinion macam payi biar. Di macam opinion mahu tau advantages, disadvantages, web popular kan? Pilih ada jauh mulu. Siapa popular ada main idea yang ubi jalan ya bi, or summary of main points me, no. Kalau jenar popular ada aga advantages so ini di macam payi ada, disadvantages so ini di macam popular ada, atau ada leh web ubi jalan yang me. In conclusion, the benefits technologies bring to education such as unrestricted access to information and student autonomy must be weighed against the drawbacks such as dependency. Atau di mana conclusion ini kah macam, atau kue opinion hei zaman lo advantages apa ni le, disadvantages apa ni le, no dari ye be yang me, asal sendiri tau apa ni, no. Atau biar mula jenar biar mula recap, biar lo be me. Atau introduction macam ini jenar pung tung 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 general statement sih meta option ni semua macam leh yang ni, biar paraphrase lah me, biar roadmap, no roadmap sura tu mungkin kita lah, jangan milih pilihan me pon, no roadmap ni nato napa, apa me, kalau main body dia lah, tukun ni tukuan, kuah di mana mai apa me, tukun ni tukuan tadi nenasin dulu ni, betul macam kueu, no kalau body BB warm solution, advantages nak cakap apa dia me, b, advantages tukuh sih dia me, tujuh tukuh sih dia me, exam me b me, result b me, no. BB2 macam ini disadvantages nak cakap apa dia pilih, pernah ada cakap siapa pilih, tujuh cakap siapa pilih, dia exam pilih, result pilih. Nah, tu kena tu belu cik saya mula surat, kalau nak semai asalnya macam ni ciri dia macam, biar nampak conclusion aja lor, kau ye kira main buat ni dia, biar dia super yang macam, okay, happy, kasih lo share, no, sendiri wabi recap kapi tadi.